စစ်စေးဘူးတရားလူပြတတ်တေ၄၃ထိရှိတဲ့ဖြုတ်ကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေရဲ့အမှုကိုအပတ်စဉ်တနင်္လာနေ့တိုင်းစစ်ဆေးနေပြီးဇန်နဝါရီလ၁၄ရက်နေ့ရုံးချိန်မှာတော့တရားလူပြတတ်တေတွေကိုစစ်စေးဖို့ချင်းစုထားပေမယ့်ရုံးတော်ကိုလာရောက်နိုင်ခြင်းမရှိတဲ့အတွက်၆ရက်ရမန်ယူပြီးရုံးချိန်ပြန်လည်ချင်းစုခဲ့ရတယ်လို့သိရပါတယ်။ ဖြိုးကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေကိုနေပြည်တော်နဲ့ရန်ကုန်မှာတရားဆွဲဆိုထားတဲ့အမှုပေါင်း၂၃ဦးကစစ်ဆေးဖို့တရားလူပြတတ်တေ၄၃ဦးရှိကတရားလူပြတတ်တေတရားရှိစေကျော်စစ်ဆေးထားပြီးလက်ရှိမှာတော့မူရီစေလက်နက်နဲ့စက်သွေးရေးစားတဲ့အမှုတွေကတရားလူပြတတ်တေရဲဝင်နှန်းတွေကိုစစ်ဆေးနေရဖြစ်တယ်လို့သိရပါတယ်။ဖြိုးကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေရဲ့အမှုမှာရန်ကုန
ဆဲဆိုထားတဲ့ရာဇသက်ကြီးပုံမှ10ခုနဲ့တရားခံပြေးမှု2မှုရှိပြီးရန်ကုန်မှာတရားဆဲဆိုထားတဲ့ရာဇသက်ကြီးပုံမှ9မှုနဲ့တရားခံပြေးမှု4မှုစုစုပေါင်း23မှုရှိနေတယ်လို့သိရပါတယ်။နေပြည်တော်နဲ့ရန်ကုန်မှာဖြိုးကုတ်ကိုတင်ဆန်းအပါအဝင်ဆွဆဲခံရသူ12ဦးရှိပြီးရန်ကုန်ကဆွဆဲခံရသူအမျိုးသား3နဲ့အမျိုးသမီး2ဦးအနက်အမျိုးသမီးကိုတော့ခံဝင်အာမခံနဲ့လွှတ်ပေးထားတယ်လို့သိရပါတယ်။